ဒီဘူဖေးကိုဘယ်လိုညွန်ပြရမလဲဆိုတော့တော်တော်စဉ်းစားခဲ့တယ်ဘာလို့လဲဆိုတော့အဲ့နေ့ကစားကမ်းမြမီနူးတစ်ခုချင်းစီထိုင်းအောင်ရတာရှိနေဒီဘူဖေးကအသိရောက်လာတဲ့ Indian chef နဲ့အတူပွဲထုတ်လိုက်တဲ့ Indian buffet တဲ့ဈေးကလည်းတယောက်ကိုမှ93,500ဆိုဟိုတယ်ဘူဖေးနေနေဆိုဈေးသက်သာရတဲ့ပိုင်းလို့ပြောရမယ် Hot station မှာဆိုလို့ရှိရင်တိုရှင်နဲ့ပူရီတွေပြီးတော့ပဇွန်တွေကိုကိုမှာတော့မှပူပူလောလောချက်ချင်းกินပေးရဒါမှမဟုတ်ဆိုရင်လည်းအခုလိုမျိုးအိုးလိုက်ကြီးကိုချက်ပြီးတော့ပေးရတာနောက်ပြီးတော့ Indian curry မျိုးစုံတိုရှီတွေပူရီနဲ့တွဲဆောက်ဖို့ဟင်းနေရလဲအစုံကိုပေးရတာဆလတ်တွေလည်းပါတယ်နောက်ပြီးတော့အကင်ဆိုလို့ရှိရင်စိတ်သားခင်ချက်သားခင်ပြီးတော့ chicken tandoori ရဲ့အကြော်မျိုးစုံတွေကိုလည်းပေးရတယ်ဒီဘူဖေးမှာနာမည်ကြီးပြီးလူကြိုက်များတဲ့ Indian food တော်တော်များများကိုခင်းပေးတာအဲ့ဖောက်လိုမျိုး Indian food ကြီးကြိုက်တယ်ဆိုလို့ရှိရင်သွားစားကိုစားတဲ့နဲ့ဘူဖေးဒါမှမဟုတ်ဆိုလို့ရှိရင်လည်းအစီနှစ်မများဘဲနဲ့ကိုစားကောက်နေအထဲမှာပါချက်သားဆိုလည်းအီနေရပဲနောက်ပြီးတော့သတိထားမိတာသူတို့ရဲ့ curry တွေတိုင်းရတာလဲစားကောက်လို့ spice တွေကိုလည်း balance ဖြစ်ထည့်ထားတာကိုသတိထားမိတယ်ပဇွန်ကင်ဆိုလို့ရှိရင်လည်းရိုးတနက်ကင်ပြီးတာမဟုတ်ပဲ Indian spice တွေနဲ့ရတာနှက်ပြီးတော့ကင်ပြီးတာဆိုတော့တော်တော်လေးစားလို့ကောင်းတယ်ပဇွန်ကင်ကစားကောင်းနေဆိုရင်သူတို့ရဲ့ဘန်းပေါ်မှာထားထားတဲ့အကင်တွေကတော့နည်းနည်းလေးမာတယ်အဖာလည်းရိုင်းရင်စားရင်လည်းမလို့အေးပြီးတော့မာဝလာတော့မသိအဲ့အရာတွေတိတ်သဘောမကျခဲ့ဘူးနောက်ပြီးတော့သူတို့ရဲ့ chef တွေကိုယ်တိုင်ပြင်ပေးတဲ့ပန်နီပူရီလည်းသူတို့ရဲ့ sauce ကအရင်မဆက်ပဲနဲ့စားလို့ကောင်းတာမလို့သဘောကျတယ် sauce တွေဆိုလို့ရှိရင်တော့နောက်လို့မရဘူး rose malai တို့လိုလက်ဒူးလို့တကယ်နာမည်ကြီး Indian sweet တွေပဲတီးတန့်ထည့်ပေးတာမသိရင်ဒီပါဝလီနဲ့ရောက်သွားလို့ပဲဆရာအနေနဲ့ဆိုလို့ရှိရင်ဒင်ဂျင်နဲ့ soft drink တွေကို free flow ပေးရရေခဲမှုလည်းပါတယ်ဒီ buffet မှာပါတဲ့ rose malai နဲ့နောက်တစ်ခေါက်သွားစားခြင်းစိတ်ဖို့ဖြစ်တယ် rose malai ပဲတီးတန့်ထိုင်ဆောင်ဒီ buffet ကတော်တော်ကိုတန်နေပြီကျား buffet ထက်စားလို့ရှိရင် Indian buffet က menu item ကတော့နည်းနည်းလေးနည်းတယ်အဲ့မဲ့ကြစ်ကြစ်လေးနဲ့စားကောင်းတာတွေကြီးပဲတီးတန့်ထည့်ထားဆိုတော့တန်တယ်လို့ပြောရမယ်ဒီ buffet ကတောက်ကြနေတဲ့နာမည်ကြီး Paradise Hotel ရဲ့ Spice Berry မှာစပြီးခင်းပြနေမလို့ buffet အသစ်ဆက်ဆက်ကိုတွားပြီး try ကြည့်လိုက်တော့